င်္ဂလာပါရှင်ကျမတို့ဖူအီအီနွယ်ပါဒီဝီယိုမြင့်တန်ကြရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါရန်ကုန်မြို့မှာအင်္ဂါကစီအဆမတန်မြင့်တက်လာတာကြောင့်ငွေကြေးမတက်နိုင်သူတွေဟာမြို့ပတ်ရထားလမ်းတစ်လျှောက်မှာနေထိုင်မှုပိုများလာနေတယ်လို့ရန်ကုန်မြို့ကံတွေကပြောပါတယ်မြို့ပတ်ရထားလမ်းမိုက်မှာရထားပူရာ39ပူရာအထိရှိပါတယ်ရန်ကုန်ပူရာကြီးပဇွန်တောင်မင်္ဂလာတောင်တညင်းကုန်းတွားရထားလမ်းတစ်လျှောက်ကယာယီတဲတွေမြေဆိုင်အိမ်တွေဟာရထားလမ်းနဲ့ဆယ်ပေအကွာလောက်အထိရောက်နေပြီလို့ရန်ကုန်မြို့ကံတူဦးကပြောပါရယ်အင်္ဂါကတွေကလည်းဆယ်ပေ15ပေကန်လုံးချင်းကို3သိန်းခွဲ2သိန်းဖြစ်နေပြီတိုက်ခန်းတွေကလည်းအလွှာမြင့်2သိန်းခွဲ3သိန်းအထိပေးနေရတာကြောင့်မိသားစုတွေကလေးတွေပါတဲ့သူမျိုးရှိရင်လုံးချင်းမငှားနိုင်ပဲလွတ်တွေ့နေရာတွေမှာအိမ်ဆောက်နေကြရင်ကအခုလိုရထားလမ်းနာရောက်လာကြတာလို့ဆိုပါရယ်ရထားပူရာယုံပိုင်တဲ့အဖြစ်ရထားလမ်းတစ်ဖက်စီကို Guide 50အထိသတ်မှတ်ထားပြီးမြန်မာဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထက်2019လောက်ကတည်းကဂျပန်နိုင်ငံဂျိုက်ကအဖွဲ့အကူညီနဲ့ရထားလမ်းမိုက်အစစ်မြင့်တင်စီမံကိန်းလုပ်ငန်းတွေလှုပ်ဆောင်နေကြတာဖြစ်ပါတယ်။လေးစရာမရှိလို့တအိမ်စားနှစ်အိမ်စားနေထိုင်ရင်းကအခုလိုများပြားလာတာဖြစ်ပြီးပလုံကောက်တဲ့သူတွေနဲ့လက်လုံလက်စားသမားတွေများတယ်လို့ဘူရာယုံဝန်ထမ်းတဦးကပြောပါတယ်ရှင်။မြန်မာဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဒုက္ခနှစ်ဒေါက်တာဇော်မြင့်မောင်ရဲ့စာပနာကိုဒီနေ့အောက်တိုဘာလ10ရက်နေ့မှာမန္တလေးမြို့တောင်အင်းမြောက်အင်းတုတ်တန်ကိုပို့ဆောင်မိသကြိုသွားမယ်လို့သိရပါဗျ။ဒီတရင်ကိုတော့တုတ္တချန်သာပြပို့ထားပါရရှင်။အောက်တိုဘာ3ရက်မနက်3နာရီဝန်းကျင်မှာကန်ဆာယောဂနဲ့ကွယ်လွန်ခဲ့တဲ့မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ရဲ့ကျန်းရည်တဲ့ရုပ်လောင်ကိုအောက်တိုဘာ10ရက်နေ့မနက်10နာရီမှာတောင်အင်းမြောက်အင်းတုတ်တန်ကိုပို့ဆောင်မိသကြိုသွားမှာဖြစ်ပါတယ်။ဒေါက်တာဇော်မြင့်မောင်ရဲ့ကျန်းရည်တဲ့ရုပ်လောင်ကိုမိသားစုနေအင်းတီရှိရာမန္တလေးမြို့ပြည်ကြီးတကုံမြို့နယ်ကျွဲဆက်ကန်ရက်ဓမ္မယုံလမ်းမိသားစုနေအင်းစီကိုတက်ယူပြင်ဆင်ထားတာပါ။အမျိုးသားညီညွတ်ရေးအစိုးရသမ္မတယုံတာဝန်ရှိသူဦးကျော်စောကတော့ဒေါက်တာဇော်မြင့်မောင်ကွယ်လွန်မှုအတွက်ဝန်ထမ်းကြောင့်နဲ့ဖြစ်ခဲ့သမျှကိစ္စအားလုံးဟာစစ်ကောင်စီရဲ့တာဝန်သာဖြစ်တယ်လို့ဆိုပါတယ်။နောက်ဆုံးအချိန်ကြောင့်မှလူနေချင်တော့ပြီဆိုတဲ့ဟာရှင်းပြောစောကတော့ပါပဲ။ပြင်မှာချင်ရှိနေတဲ့လူတွေနောက်ရှင်ပြုမှသူတို့ pressure တွေပေးမှာပေါ့နော်။အဲ့ဒါလေးကလည်းစိုးရင်ရတယ်ပေါ့နော်။2021ဆေးအနာသိမှုမတိုင်ခင်အဖမ်းမခံရခင်ကလေးကဒေါက်တာဇော်မြင့်မောင်ဟာသွေးကင်ဆာရောဂါကိုခံစားနေရတာဖြစ်ပြီးဆေးအနာသိတဲ့ကာလတခြားကောင်းမွန်တဲ့ဆေးဝါးကုသခံယူခွင့်မရခဲ့ဘူးလို့ဦးဖို့အကျဉ်းဆောင်တွေမှအတူနေထိုင်ခဲ့ဘူးသူတချို့ကပြောပါတယ်။ရောဂါအခြေအနေဆွေးနွေးခြင်းရောက်မှဒေါက်တာဇော်မြင့်မောင်ဟာဦးဖို့ထောင်ထဲကနေပြင်ပဆေးရုံကိုပြောင်းရွှေ့ခွင့်ရခဲ့ပြီးမကွယ်လွန်ခင်နိုင်ပိုင်းလိုချာမှလွတ်ငင်ချမ်းသာဝင်ပေးကြောင်းစစ်ကောင်စီကကြေညာချက်လာရောက်ဖျက်ပြခဲ့တာပါ။ဒေါက်တာဇမင်းမောင်မကွယ်လွန်မီနိုင်ပိုင်းလူကအချင်းကြီးကိုမိသားစုဝင်တွေရဲ့မိတ်ဆွေတယောက်ကအခုလိုပြောပါတယ်။ဆရာအချင်းကြီးကစိုးတယ်တဲ့။အောက်ဆီဂျင်ဖြုတ်လိုက်လို့ရှိရင်ကိုစုံမဲ့သဘောရှိတယ်တဲ့။ဒါပေမဲ့မဖြုတ်ဘူးပေါ့။ဘယ်တော့မှမားတဲ့မိသားစုတွေဆိုရင်နဲ့အရေးလောက်တာမဟုတ်ဘူးတဲ့။သူတိုင်းပြည်အတွက်ပဲလောက်တာကိုအခုကြတော့တဲ့မိသားစုတွေကိုတွေးချင်တာတဲ့။အဲ့တော့ကြတော့ရန်ကုန်ကလူတွေကဗီဒီယိုနဲ့ခေါ်ပြောပါညာဆိုမဲ့အခုဘာမှမပြောနိုင်တော့ဘူးတဲ့။သူမခံနိုင်တော့ဘူးလက်မောင်းလေးကင်ရင်တော့နားတယ်တဲ့။ဗစက်ထဲမှလည်းအနာဒေါက်တာဇော်မြင့်မောင်ဟာမြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ဒုက္ခထနှစ်အဖြစ်လဲတာဝန်ထမ်းဆောင်ခဲ့ပြီးလူကျစ်လူကင်ပေါ်များတဲ့သူဖြစ်တာကြောင့်ဇာပနာမှာလူစုလူဝေးဖြစ်ပြီးပြဿနာဖြစ်လာနိုင်တာကိုစစ်ကောင်စီကမလိုလားတဲ့အခြေအနေတွေလည်းရှိနေတယ်လို့မြို့ကန်တချို့ကပြောပါတယ်။ဒီအခြေအနေမှာဒေါက်တာဇော်မြင့်မောင်လိုနာမည်ကျော်ထိပ်သီးကောင်းဆောင်တယောက်ကိုမိသားစုကအခြေခံဥပဒေနိုင်ငံသားလူခွင့်ရေခံစားခွင့်တွေနဲ့အညီဇာပနာပြင်ဆင်ဆောင်ရွက်ခွင့်ပေးရမှာဖြစ်တယ်လို့ဝိုင်းရှင်းနေဦးကြီးမြင့်ကသုံးသပ်ပါတယ်။အပြစ်စတဲ့ခါလုံးလို့မရဘူး။ကာမန်လုံးလို့မရဘူး။မိသားစုပြန်ပေးရမယ်။ကောင်းမွန်စွာတချို့ဝင်ပေးရမယ်။ဒါနိုင်ငံတော်အဆင့်ပဲလေ။ပုံမမယ်လို့ပေါ်တယ်ဆိုတာအခုဇာပနာကိစ္စမှာတော့တို့ရဲ့အကျင့်တွေပေါ်ပြီလေ။အခုတို့ခေါ်တဲ့နိုင်ငံကြီးနဲ့ဖြည့်ရှင်းမယ်ဆိုတဲ့ဟာတွေကဘာကြီးကမယုံကြည်တော့ဘူးဆိုတာဒီဇာပနာကိုလည်းကြည့်ပါပဲ။ဒီပုံကိုတယောက်ကိုဘလို့သေဆုံးသွားစီသလဲ။တေဂါနီးဒီလွတ်မပေးဘူး။ဘယ်နည်းချက်နဲ့ဝင်သေးတော့မယ်ဆိုမှလုပ်တယ်။အဲ့ဆိုတော့သူတို့ရဲ့နိုင်ငံရေးကိုနိုင်ငံကြီးနဲ့ပြင်ရှင်းနေဆိုတဲ့ဥစ္စာတွေကလုံကြည်စရာမရှိဘူးဆိုတာကိုဒါအထောက်အထားလည်းဖြစ်သွားတာပေါ့အချင်းထောင်တွေထဲမှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ဦးဝင်းထိန်တို့အပါအဝင်အသက်ကြီးဝါကြီးဝန်ကြီးချုပ်အဆင့်ခေါင်းဆောင်တွေပါတီထိပ်တန်းခေါင်းဆောင်တွေလည်းကြံရှိနေတာပါ NLD ခေါင်းဆောင်တွေဖြစ်တဲ့ဦးညောင်ဝင်းဟာလည်းကိုဗစ်ကာလမှာစစ်ကူတာဝန်ကောင်းမရခဲ့ပဲကွယ်လွန်ခဲ့ရပါတယ်ဒါတွေအားလုံးဒီဖက်စစ်စစ်အုပ်စုကအပြည့်အဝတာဝန်ယူတာဝန်ခံရမှာဖြစ်တယ်ဆိုတာကိုလည်းလူထုအနေနဲ့ဒီကနေပြီးသတိပေးစကားပြောချင်ပါတယ်ခင်ဗျဆရာစောဆိုရင်လည်းဖမ်းမခံခင်ကလေးကကင်ဆာရောဂါဖြစ်နေတယ်ဆိုတော့ကျွန်တော်လူထုကသိရှိပြီးသားပြောချင်တာကကျမကြီးမကောင်းတဲ့ဒီလို70 80တန်းပုဂ္ဂိုလ်ကြီးတွေကိုလူလူခေါင်းဆောင်တွေပြဒါရွေးကောက်ခံထားတဲ့ခေါင်းဆောင်တွေပြဒီလိုမျိုးအတင်းအဓမ္မဖန်ဆီးထိန်းသိမ်းထားခြင်းဒီပြစ်မှုမျိုးစုံကိုကျူးလွန်ချိုးဖောက်နေခြင်းဖြစ်တယ်ဒါတွေအတွက်တေချာပေါက်အမှန်တရားနဲ့တရားမျှတမှုကိုဒီຫນွေဦးတော်လန်ကြီးအောင်ပွဲကြီးကနေလဲကျွန်တော်တို့ထော်ဆောင်သွားမှာဖြစ်တယ်
ที่องค์สุนีเนี่ยแหละที่ท่านก็มีมองเยอะอาบน้ำที่ที่ในสถานมีมันเพียงเล่าสั่งมูลเลยแต่พนักติ้งสี่นี่เลยไม่รู้เข้ามาเลยนั่นเลยดูดูการรอตัวเย่ที่ท่านก็มีมองบ่มาแต่มูท่าเลยสี่ที่เชื่อสุเย่แต่เพียงบุษันจีนในสี่กุโรตุลิตุเฮนในพบยาจารีไม่รู้จังหวะเราอยู่สบายเลยแล้วท่านนั้นสักเดือนอาณาเต็มหน้ามันเลยได้วันที่เจ้าดาวดาวจะมีมองก็สิ่งสิ่งอาหมุกมุ่งเนี่ยที่อาศัยกันไปท่านนั้นสักคนเนี่ยที่ชามาเขียนว่า ดาวดาวจะมีมาเกลื่อนใจมาแต่คนจะต้องเนี่ยอยู่ชีวิตพิบิสนิพิทุดาวดาวยูไม่เนี่ยต้องมีเดียวใจเข้าไปเลยดาวดาวจะมีมาหาปีเกเรศสุยาณทัตุมาเลยตัวยังไงลูกชายมือเจ้านี่สิท่านนี่เจนี่ชามาแข่งอะไรนั่งยังยืนจะน่าห้องเดียวพิบาร์เลยดาวดาวจะมีมาหาป่าวงศิมยังเงี้ยบุเรท่องกัวกูเจนั่งท่องสนิทนั่งท่องสังอาเนนั่งท่องเสียวก็ไปอารมณ์มาเอ็นเอลดีกูจะพิบิที่ได้กันพิบิเรท่องกันมึงเนี่ยนายอาชีเกิดพิบาร์เลยเจ้าน้องตุ๊ดตาเจ
တွေဟာပြည်သူတွေကိုခွဲရန်အတိုင်းမရောချပဲလက်တိတ်ထိုးရောင်းချနေကြတယ်လို့ရန်ကုန်မြို့ကန်တွေကပြောပါတယ်။ရန်ကုန်မှာစောင်းစီဝယ်ယူခွင့်ကိုစောက်တွေပြုတ်လုပ်ပြီးအရင်သမဝယ်မှာစနစ်လိုရောင်းချနေပေမဲ့စီရောင်းချခွင့်ရရှိသူတွေဟာလက်ဖက်ဆိုင်ထမင်းဆိုင်အခြားကြော်အလော်ဆိုင်စတဲ့စီများများအသုံးပြုအပ်သူတွေကိုပိတ်တာအလိုက်ရောင်းချနေကြတာကြောင့်ရက်ွက်နေပြည်သူတွေခွဲရန်အတိုင်းအပြည့်အဝမရကြဘူးလို့ရန်ကုန်မြို့ကန်တွေကပြောပါတယ်။စစ်ကောင်စီကစီစည်းနှုံးတွေမတက်ဖို့နဲ့ဈေးကစားတာတွေမဖြစ်ဖို့စောင်းနဲ့တန်းစီဝယ်ယူခွင့်လှုပ်ဆောင်နေပေမဲ့လက်ရှိမှာအုပ်ချုပ်ရေးမှုတွေနဲ့စီတန်းစီဝယ်ပြီးပြန်လာသူတွေစီကအမျက်ပေးပြီးပြန်လည်ဝယ်ယူရောင်းချနေကြတာတွေကြောင့်စီစည်းနှုံးဟာပြင်ပပေါက်ဈေးနဲ့တိတ်မကွာဘူးလို့ရန်ကုန်မြို့ကန်ပြည်သူတွေစီကနေသိရပါတယ်။အောက်တိုဘာလ9ရက်ကနေ23ရက်အထိရန်ကုန်အထိုင်စောင်းစီအခြေခံလက်ကားရည်ညွှန်းဈေးအဖြစ်တပိတ်တာကို6455ကျပ်သတ်မှတ်ထားပါတယ်။ဒီသတ်မှတ်ချက်အတိုင်းမရောမဲဈေးနှုန်းညှင့်တင်ရောင်းချတာဈေးကစားဖို့ဤရွယ်ချက်နဲ့တို့လောက်နာအပါအဝင်မတမာတဲ့လှုပ်ဆောင်မှုတွေပြုလုပ်ရင်အေးအေးယူသွားမယ်လို့ထုတ်ပြန်ထားပေမဲ့ပြင်ပစီကွက်မှာတော့တပိတ်တာကို7000အထက်နဲ့ဝယ်ယူနေကြရပါတယ်ရှင်။ဒီဝီယုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းလေးကိုရှုစားကြရပါ။ကျမတော့ဖူးဤအင်းွယ်ပါ။ကြည့်ရှုနာဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။